Democratic Myanmar Tanga Sati and Tanhui Ne Babishi, Mingla Nya Jamba, Tikini Myanmar Takri the Town Tonga Shisanga Kuni, Neo Labi Jong Hayani, Create the Great Natana Satong Kuni, Sola Kuni Yet, Potuhune Nya by Democratic Myanmar Tan, TVB Yet Chit Talk by Me Radio Assisting Go Sati Ne Babi. TVB and Yap by Tanhui Assisting Rego, Myanmar Sando Jinya Kunanai Gani Kunanai Gueti, Line to Satomita, Kilo has Nitti Shilet of Yagani, Tolman Pidaba. ဟိတီနိုင်ငံမှာမိုးတိထန်စွာပြီးရေကြီးရေရှမ်းမှုကြောင့်အနည်းဆုံးလူ50ဦးသေဆုံးခဲ့ပြီးပျောက်ဆုံးသူတွေနဲ့ဒဏ်ရသူတွေလည်းဒါစင်နဲ့ချီရှိနေတဲ့သတင်းတွေကိုနားဆင်ရဖို့ရှိပါတယ်ဒီသတင်းတွေအပြီးမှာတော့ဟိုဒေသခရာအောက်ရှိုးအဖွဲ့စည်းသူလကောက်စုရသူလကောက်ပြီးတော့အစံရှမ်းတာတဲ့ဟိုလူမျိုးအစားအဝိုင်းဟိုဒီကိုရလူလကောက်လာပြီးတော့မကူညီနိုင်ရင်အဲ့ဒီတောက်သူသုံးဆွဲ ဘဝနဲ့သူတို့ဤကြုပ်ချင်နေတာသူတို့ကိုဆွေးရတော့မယ့်အခြေအနေရှိပါတယ်ခင်ဗျာမိုးခမုန်တိုင်းထန်ကြောက်ရခိုင်ပြည်နယ်ကလက်မြေတွေမှာစားငတ်ရေးဝင်ပြီးစိုက်ပျိုးဖို့အခက်အခဲဖြစ်နေတဲ့အကြောင်းဒေသခံလယ်သမားတအူနဲ့ဆက်သွယ်မေးမြန်းချက်ကိုနားဆင်ရမှာပါဒီကနေ့ဆောင်ပါအစီအစဉ်မှာတော့တကယ်တော့အမှိုက်ပြဿနာဟာပြီးခဲ့တဲ့နှစ်လကလေးကကြီးထွားလာခဲ့တာပါငါးလုပ်ငန်းတွေမ
sign near the plastic, my petana, sound bago, told him people she bare. Digne season we go on Jama Namia and Dinetu. Jama no Noreno got the sappy dog Jama Piparishi. Get no Norie, Digne to tire the Nino go, then sappy like Jaya, no. Okay, Mashi. Bingla Pile or she eleva, man. Lipiane sell to cook your pony, a soba lipiane say a change out. Motonly, I call Yangani. Along County Delo, Mosala Tanaga Topia Mare, Yango die, Yari dine, the Nenda, Yakimine, Shemine, Chimine, Yakimine Roma, Modain down Pit Tomo, Agane B, Moya Dona, Libyan Dida, Mojo Pi, Lesselia, Modi Juichin, Sare, Molly, what that Pierce Nego, Jordan, three people, and Putavare. Kula Tamaka Pumpio Moose is in UNDP Gar, Kaipine Tomashi, Moka Sanglo Mondan, Tempi do they go, Muse, Muse, and Piampu Pay Nebby, let alone Mara Louie, Tong Dong Halong, Jot, Yoshi Nebby, Lotopian Tavare, Tajau, Motong Yadi Matangin, Turia, Inchandri, Matti, Walane, Hindi, Yadri, Sapio, Nabi Pika, UNDP, Nene, Napandu Regule, Kunipo, Sakriari, where you Nebby look so bad, Moka Sanglo Mondan, Yakamuja, Rakaipine, Chimpy, Nemguidan, Skindine. ကချင်းပြည်နယ်တို့မှာနေအိမ်အဆောက်အအုံတွေလက်မြေတွေနဲ့သတိစံတွေထိခိုက်ပျက်စီးဆုံးရှုံးပြီးတဲ့နောက်လူဦးရေ၁.၃၆လောက်ဟာအရေးပေါ်အကူအညီတွေအပြင်းထန်လိုအပ်နေတာပါရခိုင်ပြည်နယ်မှာတော့မုတ်တုံရာဒီဝင်ရောက်ဖို့တိတ်မလို့တော့တဲ့အချိန်မှာဆန္ဒရိတ်ခါတွေရရှိနိုင်ဖို့နဲ့တန့်ရှင်းတဲ့တောက်တုံရဲ့အရင်အမြင့်တွေရရှိနိုင်ဖို့အချိန်နဲ့တပြေးညီလှုံ့ဆောင်ဖို့အရေးကြီးတယ်လို့ကုလသမဂ
မဲ့ဇွန်လ16ရက်နေ့ကနေ20ရက်နေ့အတွင်းရေလန်းကြောင်းကနေပို့ဆောင်သွားမယ်လို့အာဆီယံကထုတ်ပြန်ပါတယ်။တဘာဝဘေးစီမံခန့်ခွဲမှုဆိုင်ရာအာဆီယံလူသားချင်းစာနာကူညီညှိနှိုင်းဆောင်ရွက်ရေးဌာနရဲ့ထုတ်ပြန်ချက်မှာတော့ဒီအကူအညီတွေထဲမှာရိတ်ခါမဟုတ်ပဲပစ္စည်းတွေရေနဲ့မေလာတန့်ရှင်းဆိုင်ရာပစ္စည်းစတဲ့ရေပေါ်ကယ်ဆယ်ရေးပစ္စည်းတွေပါဝင်ပြီးမြန်မာနိုင်ငံကိုတော့ဇွန်လ20ရက်နေ့နဲ့29ရက်နေ့တွေမှာရောက်ရှိနိုင်ဖို့မျှော်လင့်ထားတယ်လို့ဆိုပါတယ်။အာဆီယံရဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာထုတ်ပြန်မှုအကူအညီပထမအတော့ကိုတော့ပြီးခဲ့တဲ့မေလ21ရက်နေ့ကမြန်မာနိုင်ငံစီကိုပို့ဆောင်ခဲ့တာဖြစ်ပါတယ်။အာဆီယံကစီလွတ်လိုက်တဲ့အဖွဲ့ဟာဘေးဒဏ်သင့်ဒေသတွေမှာကနဦးလိုအပ်ချက်အကဲဖြတ်ချက်တွေကိုတော့မေလ30ရက်ကအပြည့်တက်နိုင်ခဲ့ပြီးဇွန်လ2ရက်နေ့အထိအာဟာစင်တာကနေစစ်တွေရေတိတောင်ကြောက်တော်နဲ့ပနံကျုံးမြို့နယ်တွေကရေဘေးသင့်ပြည်သူတွေအတွက်ကယ်ဆယ်ရေးပစ္စည်းတွေပေးအပ်နိုင်ခဲ့တယ်လို့သိရပါတယ်။လက်ရှိမှာတော့မလေးရှားနိုင်ငံစူဘန်မြို့မှာရှိတဲ့အာဆီယံတဘာဝဘေးအန္တရာယ်အရေးပေါ်ထောက်ပံ့ပို့ဆောင်ရေးကိုတော်ကနေအမေရိကန်ဒေါ်လာ 1.64 တန်တန်မိုးရှိတဲ့ကယ်ဆယ်ရေးပစ္စည်းတွေကိုမြန်မာနိုင်ငံကိုလှူဒါန်းခဲ့တယ်လို့ဆိုပါတယ်။
မုံတိုင်းတန်တဲ့ဒေတာတွေအတွက်လှူဒါန်းဖို့ကူညီကယ်ဆယ်ရေးပစ္စည်းတွေနဲ့စားသောက်ပွဲရာတွေတင်ဆောင်လာတဲ့ဘင်္ဂလားဒေ့ရှ်ရေတပ်ကစစ်ရေးရင်တစင်းဟာရန်ကုန်မြို့ကိုရောက်ရှိလာတယ်လို့စစ်ကောင်စီကထုတ်ပြန်ပါတယ်။ဘင်္ဂလားဒေ့ရှ်စစ်ရေးရင်ဟာရန်ကုန်မြို့ရှိတီလဝါစိတ်ကားမှာစိုက်ကပ်ထားပြီးစစ်ရေးရင်ပေါ်မှာဆန်စီစားပဲတကြားငရုတ်တီမုံနနုံမုံဟင်းခအမွေအကြံရွက်ဖြင့်တဲ့စေဝါပစ္စည်းတွေနဲ့ရေတန်းစေပြားတွေပါဝင်ပြီးစုစုပေါင်းတန်ချိန်120လောက်ရှိတယ်လို့ဆိုပါတယ်။အခုဆက်လက်ပြီးမိုးလေဝသသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။မင်္ဂလာပါရှင်။ဇွန်လ9ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ကျွန်တော်တို့တိမ်မုံကြည့်မယ်ဆိုရင်တော့ကပ်လီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းတို့မှာမိုးတုံးလေအကောက်ရာနဲ့အားလုံးကောင်းနေပြီးတော့ကြံမင်္ဂလာပင်လယ်ရောမှာရတဲ့အသင်တရားနဲ့တင်ပြရနေပါတယ်။မနက်ပိုင်းညနေထိမိုးလေဝသခန့်မှန်းချက်တွေနေနေရတော့မြမကေရန်ရှောင်းတဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရဲ့မိုးတက်လေပြင်းနဲ့ကြားရပြီးအောင်လိုက်ကြည့်နိုင်ပါတယ်။မိုးတက်လေပြင်းကြားနေတဲ့အချိန်မှာရေပြင်းပြင်းပင်လယ်ကတနအယူ35မိုင်ရနေမိုင်40လုံးတိုက်ခတ်နေပါတယ်။မြမကေရန်ရှောင်းတဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလိုင်းမြင့်ကိုးပင်ရနေ71ပင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။မိုးတိတ်နောက်ဖြစ်ပေါ်နိုင်မှုခန့်မှန်းချက်တွေနေနေရတော့ရန်ကုန်တိုင်းအရာရီတိုင်းတနင်္သာရီတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်တို့မှာမိုးတိတ်နောက်နေဖြစ်တော်မူအကောင့်နေပြီးရောအစောမိုးတိတ်နောင်တွေရှားတဲ့နေရာရှောက်မှာမိုးရသွန်းခြင်းနဲ့အတူလေပြင်းတက်ခတ်ခြင်းမိုးတိတ်ချုံခြင်းမိုးကြိုးပြစ်ခြင်းလျှင်စည်းလက်ခြင်းနဲ့မိုးတိကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြောင့်ကြိုတင်သိပြုနေထိုင်ကြဖို့အတွက်အကြံပြုရပါတယ်ရှင်။မိုးရသွန်းနိုင်မှုခံမှန်းချက်တွေနေနေရာတော့စကိုင်းတိုင်းရောက်ပိုင်းမှာနေရာကွက်ကြားနေပြီးရောစကိုင်းတိုင်းထပ်ပိုင်းမကွေးတိုင်းကချင်ပြည်နယ်၊ကယားပြည်နယ်တို့မှာနေရာကျကျမန္တလေးတိုင်းချင်းပြည်နယ်၊ပဲခူးပြည်နယ်တို့မှာနေရာစစိမ့်နဲ့အချမ်းပြည်နယ်နဲ့တိုင်းတွေမှာနေရာအနှံ့အပြားမိုးထစ်ချုံလာနိုင်ပါတယ်။တနင်္သာရီတိုင်းနဲ့ရခိုင်ပြည်နယ်တို့မှာတော့နေရာပတ်ပြီးမိုးကြီးနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပူချိန်ခန့်မှန်းချက်တွေကတော့အမြင့်ဆုံးပူချိန်နေနဲ့မကွေးတိုင်းမှာ39ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့နေပြည်တော်ရန်ကုန်မြို့နယ်မန္တလေးမြို့နယ်အနီးတစ်ဝိုက်မနက်ပိုင်းညနေထိခန့်မှန်းချက်တွေကတော့နေရာကွက်ကြားမိုးထစ်ချုံလာနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ကျေးဇူးများတင်ပါတယ်ရှင်။မိုးလေဝသသတင်းတွေကိုနားဆင်ခဲ့ကြရတာပါ။ဒီမိုကရက်တစ်မြန်မာအသံကဆက်လက်အသံလွှင့်နေပါလေရှင်။အခုဆက်လက်ပြီးသတင်းပေးပို့ချက်တွေကိုထုတ်လွှင့်ပေးတော့မှာမို့နော်နိုရင်းကပြောပြပေးမှာပါ။မုခါမုံတိုင်းတန်တင်ခဲ့တဲ့ရခိုင်ဒေသမှာဝမ်းစာဖူလောင်အောင်မျိုးစဘာလိုအပ်ချက်ကအရေးကြီးဆုံးဖြစ်နေပြီးလယ်သမားတွေစာဝတ်နေရတဲ့အတွက်လုံပတ်နေရလို့လေထဲမစင်းနိုင်သေးပဲရှိနေပါတယ်ဒီသတင်းကိုတော့ခိုင်ပန်းနှုတ်ကသတင်းပေးပို့ထားပါတယ်ရှင်မုခါမုံတိုင်းကလူအသေးပြောင်းနေခဲ့ပေမဲ့ဒေသရင်းကအခြေခံအဆောက်အုံတွေစိုးစိုးဝါးပျက်စီးစေခဲ့ပါတယ်လန်ဒရာတွေအကြောင်းတွေလူနေအိမ်တွေက90ရာခိုင်နှုန်းလောက်ပျက်စီးသွားခဲ့တာဖြစ်ပါတယ်ဒါကြောင့်ရခိုင်စပကြီးလို့ခေါ်ကြတဲ့ရခိုင်မြောက်ပိုင်းဒေသဟာမုံတိုင်းတန်ကိုစိုးစိုးဝါးခံခဲ့ရလို့အခုလိုလှည့်စင်းချိန်စပါးဆိုင်ပြူးချိန်ကိုရောက်လာပေမဲ့အပြက်စီးရကြတဲ့မှာစာဝတ်နေရီကိုသာလုံးပတ်နေရစေဖြစ်တယ်လို့ကြောက်တော်မျိုးနယ်ကလယ်ဆိုင်တောင်သူကပြောပါတယ်လူတွေကတော်တော်များများကစပါးဆိုင်ဖို့ဟာကိုမကိုမရောက်သေးဘူးဟိုတော့မှလူတွေကအင်းအင်းလောက်တာနာနောက်ပြီးတော့ဒီစောဝါနေရီအခက်အခဲနဲ့အဲ့ဒီကိစ္စတွေတော်တော်များများလုံးဝနေကြတယ်ဟိုတော်တော်များများကတော့ဒီစပါးဆိုင်ဖို့စိတ်ကကိုလောလောဆယ်မရောက်သေးဘူးထင်တယ်ကျွန်တော်တို့ကလေမနေ့ကမိုးရသည်မှာရခိုင်ပြည်နယ်စပားအထွန်းတော်ကထဝက်ကျော်လောက်ကျဆင်းခဲ့လို့ဒေသရင်းဝန်းစာဖူလုံယုံသားရရှိခဲ့တဲ့စပားတွေမုံတိုင်းမိပြီးအများစုကဖျက်ဆီးခဲ့ပါတယ်။ဒါကြောင့်လက်ရှိမိုးစပားရသည်မှာဒေသရင်းဝန်းစာပြန်ရအောင်မျိုးစပားလိုအပ်ချက်ကအရေးကြီးရလို့ AR တိုင်းမှာနာခင်မုံတိုင်းတိုက်ခတ်ပြီးတဲ့နောက်ပြန်လည်ထူထောင်ရေးလုပ်ငန်းတွေလုပ်ကင်ခဲ့သူစိုက်ပျိုးရေးပညာရှင်ကပြောပါတယ်။တို့ပဲလိုပါတယ်ဗျာဒီကျွန်တော်နာခင်တော့အဲ့ဒါတော်လေးကိုစိတ်ပူခဲ့တယ်ဗျာ။တော့စိတ်ပူပြီးတော့ဒီကေတော့စိုက်တော့လေပေါက်တာပါပဲမျိုးနဲ့အဲ့လိုရေငန်တွေဝင်သွားတဲ့ပုဂလိမော်ကျွန်းဒီဖြာပုံဒေးဒေးရဲတွေပေါ့နော်ဒါပေမဲ့မျိုးရောက်သွားတော့ပြန်ပေါက်တာပါပဲပထမရေငန်ဝင်တော့ပေါက်မယ်တော့မထင်ဘူးပေါ့နော်ဆက်ပြီးအဓိကတော့မျိုးပေါ့စိုက်ချိန်မီအောင်သူတို့မြေပြေဆိုမျိုးလေးတွေပေါ့မရတော့မှကျေပြီးဆိုင်လေအရေးကြီးတာဝင်းစားအတွက်ပြန်ရဖို့ပေါ့နော်ကြခိုင်ပြည်နယ်မှာစုစုပေါင်းစပားဆိုင်ဧကတန်းကျော်ရှိပြီးတော့ထိခိုက်မှုမရှိတဲ့ပုံမှန်နှစ်တင်မှာဆိုရင်စပားတန်ချိန်က12တန်းကျော်ထွက်ရှိပါတယ်ပုံမှန်ခြေနေတိုင်းလယ်သမားတွေစိုက်ပျိုးနိုင်မယ်မိုးလေမှန်မယ်ဆိုရင်တော့စံပြက်လက်မှုကစိုးစိုးဝါးထိခိုက်တာမျိုးတော့မရှိနိုင်ဘူးလို့ရခိုင်စံစပားအသင်းတာဝန်ရှိသူကပြောပါတယ်
လေသမားတွေလုတ်ဖို့ပဲအရေးကြီးတယ်လေသမားလုံးလို့ရှိရင်ဒီမှနေပြီးတော့အခုလုံးမာရေခိုင်ကိစ္စပေါ်တော့ဘောကဲရှားတော့မယ်ပြောက်တော့အဲရှားတော့မယ်တော့မရှိပါဘူးရခိုင်မှာတော့တန်သွားဆိုင်တဲ့နေရာတွေအများကြီးဟုတ်နောက်ဒီစိုးစိုးကြီးတော့မရှိစိုးစိုးကြီးတော့မရှိတော့ပါဘူးကျွန်တော်တို့မိုးတွေပါနေမှန်ပြီးဒီမှနေဒီစပားဆိုင်ကင်းနေဆိုင်လာလို့ရှိနေတော့ဒီမှနေပြီးတော့စီနေတော့မှာစပားပုံမှန်ထွက်ရှိချိန်တော့ကရခိုင်ဒေသကထွက်ရှိရဲ့စပားတန်ချိန်တန်းကျော်ဟာဒေသရင်းစားသုံးမှုဖူလုံတဲ့အပြင်ကိုစနေတဝက်ကိုမကွေးမင်းဘူးမန္တလေးရန်ကုန်စတဲ့ဒေသတွေကိုတင်ဖို့ရောင်းချကြတာဖြစ်ပါတယ်အရင်နှစ်ကစပြီးတော့ဒီမရရှိတာတမီရောစာဈေးကြီးတာတွေကြောင့်စိုက်ပျိုးစိတ်ကိုရှော့ချခဲ့ရပြီးစပားအထွက်နှုန်းလည်းထပ်ဝက်လောက်ကျဆင်းခဲ့ပါတယ်စစ်ကောင်စီကတော့စိုက်ရီကတသန်းကျော်ရှိတဲ့ရခိုင်ပြည်နယ်ကိုထွန်ဆက်33စီလောက်နဲ့ထွန်ရက်ပေးဖို့ပြင်ဆင်နေပါတယ်ဒေသရင်းလယ်သမားတွေမှာတော့ကျွဲနွားတွေထောင်ချီတည်ပြီးတော့ပျောက်ဆုံးကုန်တဲ့အပြင်ကိုပိုင်ခွဲယူထားတဲ့လက်တွန်းထွန်ရက်တွေကလည်းလုပ်ငန်းခွင်ဝင်ဖို့ပြင်ဆင်စရိတ်မရှိတော့ဘဲနဲ့ဖြစ်နေပါတယ်မုခမွန်တိုင်းတိခိုင်လယ်သမားတွေစာဝင်နေရတဲ့အတွက်ခက်ခဲဆုံးနေရတဲ့ဒီပေးပို့ချက်တွေကိုနားဆင်ခဲ့ကြရတာပါဒီမိုကရက်တစ်မြန်မာအသံကဆက်လက်အသံလွှင့်နေပါတယ်အခုဆက်လက်ပြီးတဘာဝပတ်ဝန်းကျင်နဲ့တက်ဆိုင်တဲ့နိုင်ငံတကာသတင်းတွေကိုကိုလေးအိမ်ကတင်ဆက်ပေးမှာဖြစ်ပါတယ်အော်စကာမွန်နိုင်ရောင်းပေါ်တူဂီနိုင်ငံမာဒေးရာလေးစိတ်မှာလင်ခီးစင်နေဖြတ်သိမ်းရပြီးရာသီဥတုသတိပေးချက်အများပြားကိုထုတ်ပြန်ထားပါတယ်စပိန်နဲ့ပေါ်တူဂီကိုသွားမဲ့ခီးတွေဟာအော်စကာမွန်နိုင်ကြောင့်မိုးတဲတဲထန်ထန်ရွာသွန်းပြီးလေပြင်းနဲ့တိုက်ခတ်မယ်လို့သတိပေးခံထားရပါတယ်ဇိုလာ9ရက်ကနေဇွန်လ10ရက်ထိကာနာကျွန်းတွေမှာရာသီဥတုဖောက်ပြန်နိုင်တယ်လို့ UK နိုင်ငံသားရဲ့ရုံးကသတိပေးထားပါတယ်။စပိန်မူလဝသအေဂျင်စီ AEMED ပေါ်တူဂီပင်လယ်နဲ့လေထုဆိုင်ရာဌာန IMP တို့ကလည်းရာသီဥတုသတိပေးချက်တွေထုတ်ပြန်ထားပါတယ်။မြုံတိုင်းကြောင့်ဗော်ဒဗူးနေအထိမိုးဆက်မြက်ရွာသွန်းနိုင်ပါတယ်။အဲ့ဒီနောက်မြုံတိုင်းဟာအတ္တလန်နေသမုဒ္ဒရာကိုဖြတ်ပြီးမြောက်ဘက်ကိုရွေ့ရှားကဗြိတိန်နိုင်ငံစီဥတီသွားမှာဖြစ်ပါတယ်။မုန်တိုင်းစနစ်ဟာအခုသတင်းပတ်နောက်ပိုင်းမှာအပူချိန်30ဒီဂရီစင်တီဂရိတ်ရောက်သွားနိုင်ပါတယ်။မာရီယာကမ်းခြေနဲ့တောင်တွေအတွက်အနေအောင်သတိပေးချက်တွေထုတ်ပြန်ထားပါတယ်။တနင်္လာနေ့ကလေရင်ခီးစဉ်28ခုကိုဖျက်သိမ်းခဲ့ရပြီး12ချိန်လေချောင်းပြောင်းလဲခဲ့ရတယ်လို့ပေါ်တူဂီလေစိတ်အာဏာပိုင်အဖွဲ့ကပြောပါတယ်။ခရစ်စတီယာနိုရိုနယ်ဒိုလေစိတ်မှာလည်းဇွန်လ6ရက်မှာလေရင်နည်းနည်းသာဆင်းသက်နိုင်ပြီးရာသီဥတုကြောင့်လေချောင်းခီးစဉ်အများပြားဖျက်သိမ်းခဲ့ရပါတယ်။ဆိုင်ကလုန်းမုန်တိုင်းဘိုင်ဘာဂျွိုင်းဟာလာမယ့်24နှစ်အတွင်းအလွန်ပြင်းထန်တဲ့ဆိုင်ကလုန်းမုန်တိုင်းဖြစ်ပုံမူအားကောင်းလာမယ်လို့ခန့်မှန်းရပါတယ်။ကာနာတာကာမဟာရက်စထရာဂိုအာနဲ့ခဲရာလာပြည်နယ်တွေကကမ်းရိုးတန်းဒေသတွေမှာအရှိန်ပြင်းတဲ့လေပြင်းနဲ့ပြင်းထန်တဲ့ရာသီဥတုကိုတွေ့ကြုံခံစားရနိုင်ပါတယ်။အိန္ဒိယနိုင်ငံမူလဝသဌာန IMD ကလည်းရေလုံသားတွေအတွက်သတိပေးချက်ထုတ်ပြန်ထားပါတယ်။အရှေ့လေပိုင်းဒေသနဲ့ဆက်ဆက်နေတဲ့အာရေဗျပင်လယ်တွေကဆိုင်ကလုန်းမုန်တိုင်းဘိုင်ဘာဂျွိုင်းဟာလာမယ့်နှစ်အနည်းအတွင်းမြောက်ဘက်ကိုရွေ့ရှားပြီးပိုအားကောင်းလာရင်ပြင်းထန်တဲ့ဆိုင်ကလုန်းမုန်တိုင်းဖြစ်ရောက်ရှိနိုင်တယ်လို့ IMD ရဲ့နောက်ဆုံးထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီမုန်တိုင်းကြောင့်ပြင်းထန်တဲ့ရာသီဥတုနဲ့ပင်လယ်ပြင်ခြေနေတွေကြုံတွေ့ရနိုင်ပြီးလေတိုက်နှုန်းကနောက်3-4ရက်အတွင်းတစ်နာရီကို135ကနေ145ကီလိုမီတာကြားနဲ့အပြင်းထန်ဆုံးခြေနေမှာတစ်နာရီ160ကီလိုမီတာအထိတိုက်ခတ်နိုင်ပါတယ်။ဒီဆိုင်ကလုန်းမုန်တိုင်းဟာအရှေ့လေပိုင်းနဲ့ဆက်ဆက်နေတဲ့အာရေဗျပင်လယ်အရှေ့တောင်ပိုင်းမှာ၃နာရီကြာငြိမ်သက်နေတဲ့နေရာမှာရှိနေတယ်လို့ IMD ကသတိပေးချက်ထုတ်ပြန်ထားပါတယ်။မုန်တိုင်းဟာဒေသဆန်တော်ချိန်နနက်၂နာရီ30မှာဂိုအာပြည်နယ်ရဲ့အနောက်တောင်ဘက်ကီလိုမီတာ900ဝန်းကျင်မုံမိုင်းမြို့ရဲ့အနောက်တောင်ဘက်1020ကီလိုမီတာပေါ်ဘန်နာမြို့ရဲ့တောင်အနောက်တောင်ဘက်1090ကီလိုမီတာနဲ့ကရာချီမြို့ရဲ့တောင်ဘက်1380ကီလိုမီတာအကွာမှာရှိနေပါတယ်။အခုချိန်ဒီပြည်နယ်တွေယာယီခိုလုံရေးစကန်9ခုကိုဖွင့်လှစ်ထားတယ်လို့အာဏာပိုင်တွေကသတင်းထုတ်ပြန်ခဲ့ပါတယ်။ဗီဒန်နေနေသားတွေစီလူသားချင်းစာနာထောက်ထားမှုအကူအညီစုပေါင်း 12.5 တန်ကိုဖြန့်ကျက်ချထားပေးပါတယ်။အနီးအနားကြီးတီဝမ်မြစ်ကမြေချံပြီးနောက်မှာအန်မရဲဒါရဲ့ဒေတာခွဲမှာပျက်စီးမှုတွေကိုဒရုန်းဗီဒီယိုမှာပြထားပါတယ်။လမ်းတစ်ပိုင်းပြိုကျသွားတဲ့အတွက်ဒေတာခန့်တွေဟာအပျက်စီးတွေနဲ့ရွှေရည်တွေကြောင့်မှလမ်းလျှောက်နေကြတာပါ။အမျိုးသားမိုးလေဝသနဲ့ဇလဗေဒသိပ်ပံရဲ့အဆိုအရလာမယ့်ရက်နေ့ငယ်တွင်ပြင်းထန်မှုအမျိုးမျိုးရှိတဲ့မိုးရွာသွန်းမှုတွေဆက်လက်ဖြစ်ပေါ်နေဦးမယ်လို့သိရပါတယ်။အပူပိုင်းလီဗီယာနဲ့ရန်ကုန်တို့ကပစိဖိတ်သမုဒ္ဒရာအနောက်ပိုင်းဖိလစ်ပိုင်ပင်လယ်တောင်ပိုင်းကဒါဘာအိုမြို့အရှေ့မြောက်ဘက်မှာဖြစ်ထွန်းနေပါတယ်။ဒီလီဗီယာနဲ့ရန်ကုန်ဟာဇွန်လ6ရက်မနက်6နာရီကစပြီးမြောက်ဘက်ကိုတနာရီ17ကီလိုမီတာနှုန်းနဲ့ရွေ့ရှားနေပြီးအမြင့်ဆုံးလေတိုက်နှုန်းတနာရီကို45ကီလိုမီတာနှုန်းနဲ့တိုက်ခတ်နေပါတယ်။ဒီအပူပိုင်းလီဗီယာနဲ့ရန်ကုန်ဟာရက်နေ့ငယ်တွင်အင်အားပိုကောင်းလာပြီးဇွန်လ17ရက်မှာတော့တနာရီလေတိုက်နှုန်း159ကီလိုမီတာကနေ195ကီလိုမီတာအထိရှိနိုင်တယ်လို့မိုးလေဝသပညာရှင်တွေကခန့်မှန်းထားပါတယ်။ဟေဒီနိုင်ငံမှာမိုးတဲထန်သာရာသွန်းပြီးရေကြီးရှံမှုကြောင့်ပြီးခဲ့တဲ့ရက်အနည်းငယ်တွင်အနည်းဆုံးလူ42ဦးသေဆုံးခဲ့ပြီးပျောက်ဆုံးသူတွေနဲ့ဒဏ်ရာရသူတွေလည်းဒါဇင်နဲ့ချေရှိခဲ့တယ်လို့တာဝန်ရှိသူတွေကဇွန်လ9ရက်မှာပြောပါရတယ်။အင်ဂျီတောင်း3600ကျော်ရေမြုပ်တယ်လို့စာရင်းသွင်းထားပါရတယ်။မြို့တော် Port au Prince အနီးအပါဝင်နိုင်ငံအနှံ့ပြားမှာရေကြီးရှံမှုတွေဖြစ်ပွားခဲ့ပြီးနောက်ဇွန်လ4ရက်ညကလေးကသေဆုံးသူဦးရေတိုးလာတယ်လို့ရဲဘက်ကောက်ွယ်ရေးအေဂျင်စီကတနင်္လာနေ့ကတစ်တောင်မှပြောကြားခဲ့ပါရတယ်။ပြင်းထန်တဲ့အုပ်စုဖွဲ့အကြမ်းဖက်မှုတွေကြားခက်ခဲတဲ့အခြေအနေတရက်ကိုရင်ဆိုင်နေရချိန်မှာဟေဒီနိုင်ငံဟာလူသေပြောက်များတဲ့ရေလမ်းမှုတွေထက်ကြုံလာရတာကြောင့်ကယ်ဆယ်ရေးကြိုးပမ်းမှုတွေကိုအဟန့်အတားဖြစ်စေခဲ့တယ်လို့အရက်ဖက်ကောက်ွယ်စောက်ရှောက်ရဲ့အကြီးအကဲကပြောကြားခဲ့ပါဗျာ
ရုရှားထိန်းချုပ်ထားတဲ့ယူကရိန်းနိုင်ငံတောင်ပိုင်းကအဓိကကျတဲ့ဆိုဗီယက်ခေတ်ဆယ်ကြီးတစ်ခုဟာဇွန်လ6ရက်မှာကျူးပေါက်ခဲ့ပြီးစစ်ပွဲစုံတစ်လျှောက်ရေလွှမ်းမှုတွေဖြစ်ပေါ်စေလို့တစ်ဖက်နိုင်ငံကတစ်ဖက်ဝင်တွေရွေကြဲရှိရှိတိုက်ခိုက်တာဖြစ်တယ်လို့ယူကရိန်းနဲ့ရုရှားနှစ်နိုင်ငံစလုံးကပြောပါတယ်။နိုင်ငံကအနုမြူစွမ်းအင်အေဂျင်စီ IAEA ကဆယ်ပြုံမှုကြောင့်ဆက်ယုံမှာနျူကလ িয়ার ဘေးအန္တရာယ်ကင်းရှင်းရေးအခြေအနေကိုနီးကပ်ဆောင်ကြည့်နေတယ်လို့သိရပါတယ်။ယူကရိန်းသမ္မတဇလန်စကီကပျက်စီးမှုတွေအတွက်ရုရှားကိုပြစ်တင်ရှုတ်ချခဲ့ပါတယ်။ရုရှားနိုင်ငံပိုင်သတင်းအေဂျင်စီ IAEA ရဲ့အဆိုအရမော်စကိုမြို့ဒေသဆိုင်ရာအကြီးအကဲကအခြေချနေထိုင်တဲ့14ရက်ကွက်မှာနေထိုင်သူ 2,200 ဟာရေလမ်းမမှုအနေနဲ့ရေဆိုင်နေရတယ်လို့ဆိုပါတယ်။နိုင်ငံတကာသတင်းတွေကိုနားဆင်ကြရတာပါရှင်။သတ်ပါရှင်များရှင်မုံတုံရာသီအတွင်းရေကားမုံမှုအန္တရာယ်ကနေကြိုတင်ကာကွယ်နိုင်ဖို့နဲ့ရေကြီးရေရှာမှုတွေကိုကြိုတင်ပြင်ဆင်ထားနိုင်ဖို့အတွက်ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့အကြံပြုချက်တွေကိုထုတ်လွှင့်ပေးမှာဖြစ်ပါတယ်။နားဆင်နိုင်ပါပြီရှင်။မြို့ပြတွေမှာရေကြီးရေရှာနေချိန်တွင်ဒီချက်တွေကိုကြိုတင်ကာကွယ်မှုများပြုလုပ်ရပါမယ်။သက်ဆိုင်ရာတာဝန်ရှိသူများကအကြံပြုပါကမြေနေသောနေရာများတွင်နေထိုင်သူများကိုဘေးကင်းရာသို့ရွှေ့ပြောင်းပါမြေကြီးဓာတ်တွင်ရှိသောလျှက်စစ်ပစ္စည်းများကိုလျှက်စစ်နှင့်ချိတ်ဆက်မှုဖြုတ်ထားပါ။ဓာတ်ငွေယိုစိမ့်မှုရှိမရှိစောင့်ကြည့်ပါ။ဆေးလေးတောက်ခြင်းသို့မဟုတ်ဖျောင်းနိုင်များမီးအိမ်များသို့မဟုတ်မီးကြီးများကိုအသုံးပြုခြင်းမှရှောင်ခြင်းမှ။ရေကိုကြိုချက်ပြီးမှတောက်သုံးပါသို့မဟုတ်ကလိုရင်းပါဝင်သောရေကိုအသုံးပြုပါ။ရေကြီးရေရှမ်းထားသောနေရာများနှင့်ထိတွေ့ထားသောအစားအစာများကိုစားသုံးခြင်းမှရှောင်ခြင်းမှ။ရေကြီးရေရှမ်းသောနေရာများသို့ဝင်ရောက်ခြင်းသို့မဟုတ်ရေမြုပ်နေသောနေရာများကိုကားဖြင့်ဖြတ်သန်းမောင်းနှင်ခြင်းမှရှောင်ခြင်းမှအဖုံးပွင့်နေသောမြောင်းပေါက်များသို့မဟုတ်ရေကြီးရေရှမ်းနေသောရေထွက်ပေါက်များကိုသတိထားပါမတော်တဆမှုများမဖြစ်စေရန်သက်ဆိုင်ရာတာဝန်ရှိသူများထံချက်ချင်းသတင်းပို့ပါရေလွှမ်းမှုမှုအန္တရာယ်ကြိုတင်ကာကွယ်အကြံပြုချက်တွေကိုထုတ်လွှင့်ပေးခဲ့တာပါသောတာရှင်များရှင်ကုသလပီဆက်သွယ်မေးမြန်းချက်ကိုထုတ်လွှင့်ပေးမှာဖြစ်ပါတယ်။မုခမုံတိုင်းထံပြင်းပြင်းထန်ထန်ခံစားခဲ့ရတဲ့ရခိုင်ပြည်နယ်ပုံနာကျွမြို့နယ်အလဲချောင်းကျေးရွာကလက်မြေကပေါင်း900ကျော်ဟာစားငံရည်တွေဝင်ပြီးပြန်လည်စိုက်ပျိုးဖို့အခက်အခဲတွေဖြစ်နေတဲ့အကြောင်းဒေသခံလယ်သမားဦးမောင်တန်းလွင်ကိုဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကဲ့ဒီဘောတော့ဒီကျွန်တော်မုခမုံတိုင်းကျောင်းစားငံရည်ဝင်ရောက်ပြီးတော့လက်မြေတွေဒါပုံနာကျွမြို့နယ်မှာဆိုလည်းအများကြီးဒီပြည်သူဆုံးဆုံးကြတာပေါ့နော်။တန်းငယ်ရေဝင်ရောက်လို့ပေါ့နော်။ပြည်စီသွားတဲ့လယ်မြေတွေကိုဟိုပြန်လည်စိုက်ပျိုးနိုင်မယ်ဆိုလို့ရှိရင်ဘယ်လိုတွေလှုပ်ဆောင်ရမလဲခင်ဗျ။ဟုတ်ကဲ့ပါဗျာ။ကျွန်တော်ပြောချင်တာကဒီကျွန်တော်တို့အလေချောင်းအုပ်စုကဟိုလေသမားဥယျာဉ်ကနေပြီးတော့ဟို180ကျော်လောက်ရှိတယ်။အဲ့ဒီထဲမှာလေကားဟာ980လောက်ရှိတယ်လေက။အဲ့ဒီအလေချောင်းအုပ်စုမှာကွင်းဟိုကွင်းဧရိယာကွင်းရှိတယ်အော်ငွားရတဲ့ကွင်းရေငွားရကွင်းရေငွားရခုံကွင်းရေဆိုပြီးတော့ကွင်းတင်းနေရှိတယ်။အဲ့ဒီအချိန်မှာသူလက်ရှိလေချောရွာကြီး55ရာခိုင်နှုန်းလောက်လေသမားဟာရွာချုပ်ပုံကွင်းဆိုတဲ့နေရာမှာ55ရာခိုင်နှုန်းလောက်ဟိုရွာကြီးကိုစားလုပ်ဆောင်နေကြပါတယ်ခင်ဗျာ။ဟိုတခြားကွင်းတွေမှာကြာရင်တော့400ငွားရောက်400ရာလောက်ပဲလောက်ကစားတော့နေကြရဲ။ဟိုလက်ရှိရှင်နေအချင်းအဲ့ဒီရွာချုပ်ပုံကွင်းဟာဟိုဧကအချင်းတော့နေရာနဲ့90လောက်ရှိပါတယ်ခင်ဗျာ။ဒီတော့လေချောရွာရဲ့55ရာခိုင်နှုန်းဒီအဲ့ဒီကွင်းမှာပဲတော်တူဦးရဲ့စူးစူးဘောရဲ့55ရာခိုင်နှုန်းဒီအဲ့ဒီကွင်းမှာပဲလုပ်ကစားတော့နေတာခင်ဗျာဒီတော့အဲ့ဒီကွင်းရဲ့အခြေအနေဟာဘုရားဆိုရင်ဒီမောခမှုနဲ့ကြောင့်ဘာမှလုံးဆတ်လို့ဆင်းရဲလို့မရနိုင်တဲ့အခြေအနေဖြစ်နေတယ်ဒီကစင်းမျိုးတွေဟိုဆင်းရောက်တာတမန်တွေကဘုံချိုးပေးပြီးတော့အဲ့ဒီအခြေအနေရောက်နေတယ်ဆိုတော့အဲ့ဒီအခြေအနေကိုတော်တူတွေကကုတူကရပြန်ပြီးတော့နေရာစပြုတ်နေအောင်စေဖို့ဖို့ဆိုတာဘာဘလုံးမတက်နေတယ်ဘူးဟိုက2000ဟိုဂျမန်နဲ့ရာလီတွေကလည်းဆက်ငယ်ဝင်လာတယ်အဲ့ဒီရှင်မလည်းသူတို့ဟာဟိုနေရာဒီမှာသူတို့ဟာကိုတူကိုထားဟိုကိုလေတွေကိုဧကအလိုက်ပေးလိုက်မျိုးစေပြီးတော့လုပ်ထားပါလေခင်ဗျာအဲ့ဒီရှင်မသဘာမစပြုတ်ခဲ့အဲ့ဒီမုခမှုနဲ့ဝင်လာတယ်အဲ့ဒီစေထားတဲ့လေတွေလည်းဒီလိုလေဘုလို့ကျိုးပေးတော့လေတတခါခုလို့ရှင်မျိုးမှာပြန်ပြီးတော့သူတို့အနေနဲ့ကုတုကရစစ်ဖို့နိုင်တဲ့အခြေအနေကဘာလို့လက္ခဏာမရှိဘူးအဲကြောင့်ကျွန်တော်ပြောချင်တာကအဲ့ဒီရှင်တွေကိုဟိုဒေတာခရအောက်ရှိအဖွဲ့စည်းတို့၎င်းအစိုးရတို့၎င်းပြီးတော့ဆက်ဆံရှင်းတာတဲ့ဟိုလူမျိုးအစားအဝိုင်း
တို့ကတော့လည်းကောင်းလာပြီးတော့မကူညီနိုင်ရင်အဲ့ဒီတောက်သူသုံးဆင်းရဲ6ရောက်ဒီဘဝနဲ့သူတို့ဤကတို့အချင်းတွေကသူတို့ကိုဆွေးရတဲ့အချင်းတွေရှိပါတယ်ခင်ဗျာဟုတ်ကဲ့ဟိုဆိုလိုချင်တာကလေစားငါရေဝင်ရောက်ပြီးတော့ပျက်စီးသွားတဲ့လက်မြေတွေကိုပြန်လဲစိုက်ပြိုးနိုင်ဖို့ဆိုရင်ဘယ်လိုတွေလှုပ်ဆောင်ပုံရမယ်လို့ယူဆရလဲဗျအဓိကကတော့ခင်ဗျာအဲ့ဒီလေတွေကိုကျွန်တော်တို့ဒေသမှာဆိုရင်မြင်နေမှဖြစ်တယ်စားငါရေဟာဟိုဟိုဝါကျလာမတက်ခင်ဆောင်ငယ်ရုံဝင်နေဟောကျလဲနောက်ပိတ်ဆိုရင်ဆောင်ငယ်ဟာ open ဟိုအရှင်းအမြင့်ဆုံးဆောင်ငယ်ပေါ့လို့အဲ့ဒီဆောင်ငယ်မဝင်ခင်အဲ့ဒီလေမြေတွေကိုလေကစင်းတွေကိုစေကိုဆေးရမယ်ခင်ဗျာဆိုတော့ကဒီဘူးအရှင်ဒီလေးလေသမားတို့ရဲ့ထွေရစစ်ပြုမှုအရှင်နဲ့တူတူကိုနင်းကိုက်နေပြီဒီရပိုင်တပတ်အတွင်းလောက်မှမဆင်လိုက်ရင်အဲ့ဒီလေသမားသုံးစီသုံးယောက်ကြီးဘဝပြီပြန်ပြီးတော့ရိုက်တည်စရာမရှိတော့ဘူးဆိုတော့ကမကြခင်အတွင်းမှာပဲအဲ့ဒီလေမြေတွေကိုကျွန်တော်တို့ဟိုလူငယ်ကနေတော့လကောက်ဘက်ဖုန်းနေတော့လကောက်ပြန်လဲဆေဖို့ပြီးမှသာလေအဲ့ဒီအတွင်းမှာရှိတဲ့လေမြေတွေကိုပြန်လဲစိတ်ပြုလို့ရမယ်ချင်တယ်ခင်ဗျဟုတ်ကဲ့ဟိုဟာပါတော့ဟိုသုံးယောက်တည်းအားလုံးရှင်လုံးပြီးတော့တစ်စိတ်လောက်ပြောပြပါတော့နော်နောက်တစ်ခုမေးချင်တာကလေအဲစဘာတွေပေါ့နော်ပုံမှန်ပြန်စိုက်နိုင်ဖို့ဆိုလို့ရှိရင်အဓိကဘာတွေလိုအပ်လဲအဓိကကတော့ခုကျိုးပိတ်နေတဲ့ကစင်းရတွေကိုစင်းရတတမယ်တွေကိုစဖို့ပြီးမျိုးစဘောပေါ့မျိုးစဘောကြည့်ရင်ဟိုဓာတ်မျိုးစဘောပြီးရင်ပထမအရေးကြီးဆုံးအချက်ကအဲ့ဒီခုလက်ရှိတောက်သူတွေဟာကျွေးတော့လည်းမထွန်းရတော့ဘူးဟိုဆယ်ရနေရလည်းပဲထွန်းရနေတဲ့အချိန်ကာလဖြစ်တယ်ဆယ်ရနေရလည်းခုဆိုရင်ဟိုရင်းနေစီစီတို့ဒီစီစီတို့ကတတို့ကိုမြင်နေတယ်ထွန်းရခဇေနုလူတွေတောက်သူတွေဟာခုလက်ရှိအချိန်များချင်းအင်းနေလဲပါတော့တယ်နောက်တခြားစီးပွားရေးတွေလည်းပါတော့တဲ့အချိန်မှာအေးထွန်ရက်ခအတွက်အေးဒီစက်ပြေးဆက်နဲ့ထွန်ရဲမဲ့စက်ခကိုတော့သူတို့နိုင်မယ့်အချိန်မရှိဘူးဘူးလို့အချိန်ရတယ်ဆရာကတစင်းရည်ကိုဆွေးပြရမယ်ဆွေးထုတ်တယ်မျိုးကိုဆွေးပြရမယ်ပြီးရင်ထွန်ရက်ခရဲ့ဓာတ်မျိုးဥစ္စာရဲ့မျိုးစဘောပေါ့ခင်ဗျာဟုတ်ကဲ့ဒီလယ်သမားတွေရဲ့အခုပေါ်တော့မောခအလွန်မှာပေါ့နော်လက်ရှိစိန်ခေါ်မှုကဟာအဓိကစိန်ခေါ်မှုကဘလို့စိန်ခေါ်မှုတွေရှိတယ်နောက်ပြီးတော့ဒေသအာဏာပိုင်တွေပြည်သူမဟုတ်ပေါ့နော်အလူရှင်တွေကိုဟိုအလူရှင်တွေသူတို့အနေနဲ့ဘာတွေပိုင်ပူပေးဖို့ဟိုလိုအလိုအပ်တယ်လည်းမဖြစ်ဘူးเนาะဒေသအနာပိုင်အလူရှင်တွေကနေပြီးတော့လေသမားတွေကိုဟိုဘလူပိုင်ပူမှုတွေပေးဖို့လိုအပ်တယ်စိန်ခုံမှုတွေကဘာတွေရှိတယ်ဆိုတာတစ်ချက်တော့ပြောပြပေးပါအောင်เนาะစိန်ခုံမှုကတော့ခင်ဗျာသူတို့ဒီလိုရှင်နေဖြစ်နေတော့စိန်ခုံမှုကတော့ငမ်းငမ်းမွေးမဲ့စိန်ခုံမှုပဲပြီးတော့ဒေသအနာပိုင်အနေနဲ့အဲ့ဒါတွေကိုဘလူရှင်ရှင်းပြရမယ်ဆိုရင်ဆယ်ရင်းများတွေကိုတော့ဆယ်ရင်းများတွေကိုတော့သူတို့တက်နေတဲ့ဘက်ကအကူအညီပေးပြီးတော့တော်တူတွေနဲ့ပေါင်းပြီးတော့ဘယ်လိုမျိုးစားသိနေကြရရင်တင်းငါစေဖို့လားဒီလိုပါအဆွက်သေးတော်တူပါလေကြတဲ့နောက်ဆွဆွပြီးတော့အဲ့လိုလုပ်ရင်တော့အဆင်ပြေမယ်နောက်တစ်ခုကတင်း60ကျမ်းမဲ့ဟာလေးကိုစီကုန်းစင်းနဲ့လောက်ဟိုပညာဝါပေါ့ဟိုတက်ကနီရှင်ပိုက်တွေပြီးတော့လုံငယ်ရှင်တွေစီးပွားလုံငယ်ရှင်တွေကိုသူတို့ကိုဖိတ်ကုန်းပေးနေကြလို့ပြောနေတယ်ဒေသမှာဥမ္မာတန်းလေးနဲ့ဆက်ွယ်မိញ្ញံချက်ကိုနားဆင်ကြကြရတာပါတောတရှိညာရှင်အခုဆက်လက်ပြီးဆောင်းမအစီအစဉ်တင်ဆက်ပေးဖို့ဖြစ်ပါတယ်ရှင်ဒီကနေ့မှာတော့ຫນွေဥစဉ်ဘာသာပြန်ဆိုရေးသားထားတဲ့တာယာလှပတဲ့ဟာလောင်းပင်လယ်အော်မှာဗီယက်နမ်ရင်ဆိုင်နေရတဲ့ပလတ်စတစ်အမှိုက်ပြဿနာ AFP သတင်းဆောင်ပါကိုထုတ်လွှင့်ပေးမှာပါကိုတူရကဖတ်ကြားပေးထားပါတယ်ရှင်ခင်ရဲ့နေအောင်ကြီးကိုကြည့်ရင် BNN နိုင်ငံသူဖွေတည်တင်တယောက်သူ့ရဲ့တသားလေးအဆုံးမှာထိုင်နေပါတယ်ပြီးတော့ဝါလောင်းပင်လယ်ော်ကပလတ်စတစ်ဖော်ဘူးတွေကိုကောက်လိုက်ပါတယ်မနက်9နာရီတော့မထိုးသေးပေမဲ့ဖော်ဘူးတွေပလတ်စတစ်ပလင်းခုံတွေနဲ့ဘီယာဘူးခုံတွေကသူ့မှာနားရောက်လာနေပါပြီဒီမြင်ကွင်းဟာကမ္ဘာမွေနဲ့စည်ရင်းဝင်ထားတဲ့ဝါလောင်းပင်လယ်ော်ကိုရုပ်ဆိုးအကြည့်တန်းစေပါတယ်စိမ့်ပြရောင်ရေပြင်မိုးသစ်တောတွေနဲ့ထုံးချောက်ကျွန်းတွေရဲ့အလှကိုလူသားတွေရဲ့လောက်ရကြောင်းတံပိုးမဲ့သွားစေခဲ့ကြောင်းဒီမြင်ကွင်းကအထင်ရှားပြသလိုက်တာပဲဖြစ်ပါတယ်။ဖွေတီတင်းဟာဒီဒေသမှာအမှိုက်လိုက်ကောက်သူအဖြစ်ဆယ်စုနှစ်နေပါကြာလောက်ကင်လာသူတစ်ယောက်ပါ။အမှိုက်တွေကိုကောက်ဖို့တစ်နေ့ကိုလှေနဲ့၅ကောက်ကနေ9ကောက်ထိခရီးထွက်ရပါတယ်လို့ပြောပါတယ်။မက်ရှလာအစကတည်းကအမှိုက်9မီတာ1000လောက်ကိုပင်လယ်ော်ထဲကနေကောက်ယူခဲ့ရတယ်လို့ဟွာလောင်းပင်လယ်ော်စီမံခန့်ခွဲရေးဘုတ်အဖွဲ့ကပြောပါတယ်။ဒီပမာဏဟာအိုလံပစ်ရေကူးကန်၄ကန်စာအပြည့်နဲ့ပမာဏတူညီပါတယ်။တကယ်တော့အမှိုက်ပြဿနာဟာပြီးခဲ့တဲ့နှစ်လကလေးကကြီးထွားလာခဲ့တာပါ။ငါးလုပ်ငန်းတွေမှာ plastic pot တွေအစား
တခြားရေရှည်ခံမဲ့အရာတွေနဲ့အစားထိုးဖို့လှုပ်ဆောင်ချက်တွေဟာလည်းထင်သလောက်မအောင်မြင်ခဲ့ပါဘူး။ဒါအပြင်တင်္ဂါသည်တွေဟာသူတို့အသုံးပြုကြတဲ့ပလတ်စတစ်ပစ္စည်းတွေကိုပင်လယ်ထဲကိုစီးကမ်းမရှိဆုံးပြစ်ကြပါရဲ့။နိုင်ငံတော်ပိုင်မီဒီယာတွေအရအစိုးရအာဏာပိုင်တွေဟာရေရင်အစီး20၊လေ80နဲ့လူ12ယောက်ပါအဖွဲ့တစ်ဖွဲ့ကိုတန်ရှင်းလုပ်ဖို့စိတ်ခိုင်းထားတယ်လို့ဖော်ပြကြပါရဲ့။ဟွာလောင်းပင်လယ်ော်စီမံဌာနကပတ်ဝန်းကျင်ထိန်းသိမ်းရေးသမားဒိုဘီယန်တန်ကဒီပေါ်ဘူးပြဿနာဟာရေတိုကိစ္စပါလို့ပြောပါတယ်။ဒါပေမဲ့ဟွာလောင်းပင်လယ်ော်ကကိစ္စနဲ့ပတ်သက်ပြီးဖိအားရှိရဆိုတာကိုတော့သူဝန်ခံပါတယ်။ VNN အရှေ့မြောက်ကန်ယူရန်ကအံ့ဘွယ်ထုံချောင်းနေရာတစ်ခုဖြစ်တဲ့ဟွာလောင်းပင်လယ်ော်ကို2022တုန်းကခရီးသွား9တန်းကျော်လာရောက်လည်ပတ်ခဲ့ကြတယ်လို့ခန့်မှန်းထားကြပါတယ်။ဒီနှစ်အတွင်းမှာလည်းခရီးသွားဧည့်သည်8တန်းခွဲလောက်အထိတိုးများလာမယ်လို့အာဏာပိုင်တွေကမျှော်မှန်းထားကြပါတယ်။ထင်ပေါ်ကျော်ကြားမှုဟွာလောင်းမြို့ရဲ့တဖြည်းဖြည်းဖွံ့ဖြိုးလာမှုနဲ့အတူကေဘယ်ကားစနစ်တွေဖျော်ဖြေရေးပန်းခြံတွေဇိမ်ကန်ဟိုတယ်တွေအိမ်အသစ်အများကြီးတည်ဆောက်လာတာတွေစတာတွေဟာဟွာလောင်းပင်လယ်အော်ရဲ့ခေဟစနစ်ကိုအကြီးအကျယ်ထိခိုက်စေတာပဲဖြစ်ပါတယ်။ပတ်ဝန်းကျင်ထိန်းသိမ်းသမားတွေရဲ့ခန့်မှန်းချက်အရပင်လယ်ော်ရဲမှာမူလတုန်းကတန်နာကျောက်အမျိုးအစားပေါင်း234မျိုးလောက်ရှိခဲ့ရတာနဲ့အခုဆိုတဝက်လောက်ပဲကျန်မာတော့တယ်လို့ဆိုပါတယ်။လွန်ခဲ့တဲ့ဆယ်စုနှစ်အတွင်းမှာတဖြည်းဖြည်းပြန်ကောင်းလာတယ်လည်းရှိပါတယ်။တန်နာကျောက်ပါဝင်မှုဟာတဖြည်းဖြည်းတော့တိုးတက်လာပါတယ်။ဒီလိုပဲလွန်ခဲ့တဲ့ဆယ်စုနှစ်လောက်ကပင်လယ်ော်ကနေဆွန့်ခွာသားကြတဲ့လင်းပိုင်တွေကလည်းအခုဆိုအနှဲချင်းဆိုသလိုပြန်ရောက်လာကြပါပြီ။ဒါဟာကမ္ဘာ့မွေးနေ့ဒေသရဲ့အဓိကနေရာတွေမှာငါးမဖမ်းမှုတားမြစ်လိုက်တာကြောင့်လည်းဖြစ်ပါတယ်။ဒါပေမဲ့လူတွေရဲ့အညစ်အကြေးတွေပလတ်စတစ်အညစ်အကြေးတွေဟာဟွာလောင်းပင်လယ်ော်အတွက်ကြီးမားတဲ့စိန်ခေါ်မှုဖြစ်နေစေပါပဲ။ဒီလိုနေရာတွေကအညစ်အကြေးတွေကိုကောင်းကောင်းမဖြေရှင်းနိုင်ဘူးဆိုရင်တန်နာကြောက်တန်းအပါဝင်ဂေဟစနစ်ကိုအကြီးအကျယ်ထိခိုက်တော်မှာပါ။ဟွာလောင်းဒေသဟာအခုနေခါအညစ်အကြေးရဲ့40ရာခိုင်နှုန်းကိုပဲဖြေရှင်းနိုင်သေးတာပါ။တခါသုံးပလတ်စတစ်တွေကိုတော့အခုခါနိုင်ငံခြားခရီးသွားလေတွေမှာအသုံးပြုခွင့်မပေးတော့ပါဘူး။ရေရင်တွေပေါ်ပလတ်စတစ်အသုံးပြုမှုဟာလည်းအခုခါမှာ10ရာခိုင်နှုန်းလောက်သာကျန်ရှိပါတော့တယ်လို့ဟွာလောင်းပင်လယ်ော်စီမံခန့်ခွဲရေးဘုတ်အဖွဲ့ကပြောပါတယ်။စီးပွားရေးအရှိန်အဟုန်ရဲ့မြို့ပြဖြစ်ထွန်းလာမှုရဲ့ပြီးတော့ပြောင်းလဲလာတဲ့လူနေမှုပုံစံတွေဟာကွန်မြူနတီဗီအန်အန်နိုင်ငံအတွက်တော့ပလတ်စတစ်ညဉ့်ဉန်းမှုပြဿနာကိုဖြစ်ပေါ်စေတယ်လို့ကမ္ဘာ့ဘဏ်ကဆိုပါတယ်။2022အစီရင်ခံစာအရပလတ်စတစ်အညစ်အကြေးတန်ချိန်နှစ်စဉ်3.3%ကျော်ထွက်ရှိကြောင်းဆယ်ရာခိုင်နှုန်းဟာပင်လယ်ပြင်နဲ့စီးဝင်သွားကြောင်းဒါဟာဗီယက်နမ်ကိုကမ္ဘာသမုဒ္ဒရာတွေပလတ်စတစ်နဲ့ညဉ့်ဉန်းသွားစေတဲ့နိုင်ငံတွေထဲကတနိုင်ငံဖြစ်သွားအောင်ပြုလုပ်လိုက်တာပဲဖြစ်ကြောင်းဖော်ပြထားပါတယ်။2030မှာဆိုရင်အခုထက်နှစ်ဆကျော်များလာနိုင်ပါတယ်လို့ကမ္ဘာ့ဘဏ်ကသတိပေးထားပါတယ်။အမိုက်တန်ရှင်လို့တဲ့ဘူတီတင်ကတော့ဟွာလောင်းမှာကြီးပြင်းခဲ့သူပြီးပြီးတချိန်ကဟွာလောင်းပင်လယ်ော်အကြောင်းကိုတတိတရနဲ့ပြန်ပြောပါတယ်။ဟွာလောင်းပင်လယ်ော်ရဲ့ခရီးစနစ်ကအရင်တုန်းကဆိုရင်အခုလိုကြောက်မက်ဖွယ်ရမျိုးမဟုတ်ပါဘူး။အခုလိုလုပ်နေရတာကပင်ပန်းပြီးစိတ်ထဲကလည်းကတိကောက်ဖြစ်ရပေမဲ့ကိုလုံးစရာရှိတာကိုတော့ဆက်လုပ်သွားရမှာပါလို့ပြောပါတယ်။ BNN နိုင်ငံကိုအလဲပတ်ရောက်လာတဲ့အသက်22နှစ်အရွယ်ဂျာမနီနိုင်ငံက Larissa Helfer တယောက်ကတော့ဟာလောင်းပင်လယ်ော်ကတိတ်ကိုလှပါတယ်။ဒါပေမဲ့အမှိုက်ပြဿနာတစ်ခုပဲ။အဲ့ဒီပြဿနာဟာကျမရဲ့ခရီးစဉ်အတွက်အမှတ်ရဆုံးအမှတ်တရဖြစ်ဆွဲကြံနေတော့မှာပါပဲလို့ပြောပါတယ်။တမန်ဆိုရင်တော့ရှုကင်းတွေတငါရွာတွေရဲ့တာယာလှပပုံအကြောင်းပြောကြပေမဲ့ဟာလောင်းပင်လယ်ော်ရောက်ရင်တော့အမိုက်ချောင်းကိုမဖြစ်မနေထည့်ပြောရတော့မှဖြစ်ကြောင်းပင်လယ်တွေကပလတ်စတစ်ဘူးကွန်တွေမြင်ကွင်းဟာကျဉ်းနှူးစရာမဟုတ်ပဲဝန်းနေစရာပဲဖြစ်နေပါလိမ့်မယ်လို့ပြောကြားထားပါတယ်ကဘာလက်ခရီးသွားတွေအတော်များတဲ့ဗီယက်နမ်နိုင်ငံဟာလောင်းပင်လယ်ော်ကပလတ်စတစ်အမှိုက်ပြဿနာအကြောင်းကိုနာစင်ခဲ့ကြရတာပါဒီမိုကရက်တစ်မြန်မာတန် TVB ရဲ့ချစ်တော်ကဘာမင်းပုတ်တခုလေးညပိုင်းဗီဒီယိုအသစ်အစီအစဉ်တွေဒီမှာဒီမှာပြီးဆုံးပြီဖြစ်ပါတယ်ဒီအစီအစဉ်ကိုမနေ့ဖြန်မှာလဲမြန်မာစံတော်ချိန်ည9နာရီကနေ9နာရီခွဲအထိလိုင်းတို73မီတာ kHz နဲ့83.3ညကနေထုတ်လွှင့်ပေးနေအောင်ပါမို့စောင့်မျှော်နားဆင်နိုင်ပါတယ်ရှင်TVB ရဲ့ချစ်တော်ကဘာမြေရေဒီယိုအတန်လှည့်အစီအစဉ်ကိုအင်တာနက်စာမျက်နှာ worldwide.bamis.tvb.no website Facebook YouTube နဲ့ TVB News Podcast Channel Spotify Apple နဲ့ Google တို့မှာစမတ်ဖုန်းကနေတစ်စက်နားဆင်နိုင်တဲ့အကြောင်းသတင်းကောင်းပါအပ်ပါတယ်ရှင်ဒီကနေ့အစီအစဉ်တွေကိုတော့ကျမနာမြတ်နေတီနဲ့နော်နိုရင်းတို့ကတင်ဆက်ပေးခဲ့ကြတာပါတောတာရှင်ပေါင်းကျမချမ်းသာကြပါစေ TVB ကိုနားဆင်တဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ရှင်